အားလုံးပဲမင်္ဂလာပါရှင် Audio Box မြန်မာ Audio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါမှာတော့ဆရာဝင်းတင်ထွန်းရေးသားထားတဲ့ကျေးဇူးတုံးတင်ရှိပါခင်တဲ့ဆိုတော့ဖြစ်ရမှန်ထောင်ဝင်းထုတ်တူလေးတို့ဖပြလိုက်ပါတယ်ရှင်ကျေးဇူးတုံးတင်ရှိပါခင်လေကတညုတာကတဒေဝီကျေးဇူးရှိသူကိုကျေးဇူးဆက်ရမည်ကျေးဇူးဆက်တာဟာကျေးဇူးတည်တတ်တာဟာမင်္ဂလာသူဤကျေးဇူးမထိတ်မြူးနှင့်ကျေးဇူးတည်အပ်ကျေးဇူးဆက်တဲ့ကလုတ်စားဘူးသူကျေးဇူးကျေးဇူးတရားနဲ့ပတ်သက်ပြီးဘာသာရေးအဆုံးအမတွေမှာရောလူမှုရေးအဆုံးအမတွေမှာပါအလေးထားဖော်ပြခဲ့ကြပါသည်ကျေးဇူးတရားနဲ့ပတ်သက်ပြီးဇန်နိပတ်ပုံပြင်ပေါင်းမြောင်များစွာရှိသလိုသွန်သင်ချက်တွေဩဝါဒတွေစကားပုံတွေစုဆုံးမချက်တွေလည်းမရေမတွက်နိုင်အောင်ရှိခဲ့ပါသည်ဘယ်နိုင်ငံဘယ်လူမျိုးဘယ်ဘာသာမှမဆိုကျေးဇူးတရားနဲ့ကျေးဇူးတည်တတ်မှုအပေါ်အလေးတင်တမိုးထားခဲ့ကြပါသည်ကျေးဇူးကံကျင်းရဲ့အပြည့်နဲ့ကျေးဇူးတည်တတ်ခြင်းရဲ့အကျိုးကိုအမျိုးမျိုးပုံပုံဖွင့်ဆိုရှင်းပြသွန်သင်ဆုံးမခဲ့ကြပါသည်ကျေးဇူးကိုတည်တတ်အောင်ကျေးဇူးကိုအလေးထားတတ်အောင်ချူထောင်ပုံပုံနေပေတည်တည်ကနေလမ်းကြောင်းပေးခဲ့ကြပြီးကျေးဇူးကိုတည်တတ်တာကျေးဇူးအပေါ်တုံ့ပြန်ကျေးဇူးဆက်တာကိုလည်းအလေးမြတ်ပြုစရာဖြင့်အနုမောဒနာပြုစရာဖြင့်ဝမ်းသာကြည်နူးစရာဖြင့်လေးလေးနက်နက်သဘောထားခဲ့ကြပါသည်ကျွန်တော်တို့ဗုဒ္ဓဘာသာနယ်မှာဆိုရင်မင်္ဂလာတစ်ပါးအဖြစ်ကောင်းမြတ်တင့်တယ်မှန်ကန်ချက်တည်ရှိမှုကြီးတစ်ခုဖြစ်တိတိလင်းလင်းစည်ရင်သွင်းခဲ့ပါသည်မင်္ဂလာတရား38ပါးထဲမှာကျေးဇူးတည်တဲ့ကျေးဇူးဆက်ခြင်းဟာအရာမမင်္ဂလာကြီးတစ်ခုဖြစ်သည်ကျေးဇူးတည်တဲ့သူကျေးဇူးဆက်တဲ့သူဘက်ကလည်းနှလုံးစိတ်ဝမ်းရွှင်လန်းစရာဖြစ်တယ်လို့ကျေးဇူးအဆက်ခံရသူကျေးဇူးရှိသူကျေးဇူးရှင်ဘက်ကလည်းကျေးဇူးဆက်ခြင်းကိုတွေ့ရကြုံရပြန်လည်လက်ခံရရှိရတာဟာအင်မတန်ကြည်နူးစရာနှစ်ထောင်အားရစရာကောင်းတဲ့ကိစ္စပဲဖြစ်သည်ကြားရသိရမြင်ရသူများဖို့တော့ဝမ်းမြောက်ဝမ်းသာကြည်နူးစရာတစ်ခုဖြစ်သည်မင်္ဂလာရှိတဲ့ကိစ္စဆိုတော့မင်္ဂလာရှိတဲ့မြင်ကွင်းမင်္ဂလာရှိတဲ့ဖြစ်နဲ့မင်္ဂလာရှိရှိနှိမ့်မြို့စရာကြည်နူးစရာသာဓုခေါ်စရာပဲမင်္ဂလာဆိုတာကောင်းမြတ်တင့်တယ်မှန်ကန်ချက်တည်ရှိမှုလောက်သာအတိတ်ပဲပေါ်ဆောင်တာမဟုတ်ပေမကောင်းမှုမှပဲဖျောက်တတ်သောကြောင့်မင်္ဂလာမင်္ဂလာမြည်ဤဆိုတဲ့အနက်ကိုတော့ထပ်ဆင့်ပေးရလိုက်ပါသေးသည်အဲ့ဒီတော့ကျေးဇူးတရားကိုတည်တတ်တာတုံ့ပြန်ကျေးဇူးဆက်တတ်တာဟာမင်္ဂလာဖြစ်သည်မင်္ဂလာဆိုတာကကောင်းမြတ်တင့်တယ်ခြင်းမှန်ကန်ခြင်းမကောင်းမှုတို့မှပယ်ဖျောက်တတ်ခြင်းဒါပေမဲ့ကျေးဇူးတည်တတ်သူတစ်ပည့်တစ်ယောက်ရဲ့ကျေးဇူးဆက်ခြင်းကိုခံယူရရှိလာရတဲ့ဥချင်းဟန်ဆိုသူဒုစရိုက်သမားဟောင်းကြီးတဦးရဲ့တကယ်ဖြစ်ပျက်ကတော့တာယာဝတီထောင်ကအင်္ဂလိပ်ကိုလိုနီများလက်ထက်ကလေးကနာမည်ကြီးထောင်ဥချင်းဟန်တယောက်တာယာဝတီထောင်ရောက်လာရတော့အသက်50ကျော်60တွင်ဖြစ်နေပြီငယ်စဉ်တုန်းကအိမ်ထဲထောင်ကူးကြီးတန်းကြီးကျင်းဖန်များစွာရောက်ခဲ့ဝင်ခဲ့ထွက်ခဲ့ဘူးပဲမြင့်ဒီတခါရောက်ရတာကတော့မတန်ဆုံးဖြစ်သည်ဘာတခုမှမကျူးလွန်ခဲ့ပါပဲလျက်ရောက်ခဲ့ရခြင်းဖြစ်သည်ဘာပဲဖြစ်ဖြစ်ထောင်ထဲရင်းနှီးကျွမ်းဝင်ပြီးသားသူ့ဖို့မှာဒီထဲမှာဘလူနေဘလူထိုင်ဘလူဆက်ဆံရမယ်ဆိုတာတွေတော့နောကျင်နေပြီးသားဖြစ်သည်ဦးချီအန်ကြီးဘာမှုတော့လို့အကျဉ်းသားချင်းချင်းမေးကြမြန်းကြတော့ကျေးဇူးဆက်ခံရမှုလို့သူကပြန်ဖြေသည်ဟာလူဆက်မအောင်ဗျခမည်းမှုကြောင့်လေလူစိတ်ဝင်စားသူတွေကဆက်လက်မေးမြန်းစူးစမ်းကြတော့သူကဖော့ဖွာလီပြုံးသည်အရက်ရှိရှိထောင်ထောင်မောင်မောင်နဲ့ဦးချေဟန်ကြီးဟာအသက်60တွင်ဝင်ခဲ့ပြီဖြစ်ပေမဲ့ကျမကြီးကတော့တောင်တောင်မြည်နေဆဲဖြစ်သည်သူကကျိုးပင်ကောက်သားတာယာဝတီ30အုပ်ဖို့ကျိုးပင်ကောက်လဗဒန်ဇီကုံနတ်တလင်းနယ်တဝိုက်ကထောင်ကျလာရသူတွေဟာများသောအားဖြင့်တာယာဝတီထောင်ကိုပဲပို့တက်တာဖြစ်တော့သူလည်းတာယာဝတီထောင်ကိုပဲရောက်လာခဲ့ရတာဖြစ်သည်တာယာဝတီထောင်ထဲရောက်လာကြသူများစုဟာလူသက်ဓမြမှုတွေဖြစ်ကြပေမဲ့သူကတော့ဘယ်တော့မှလူသက်မှုတော့မကျူးလွန်ခဲ့ပေဓမြလည်းမတိုက်ခဲ့ပေငယ်စဉ်တုန်းကခဏခဏကျူးလွန်ခဲ့ဘူးတာကဖောက်ထွင်းမှုလူရက်မှုအမျိုးမျိုးသောလောင်ကစားမှုသူအကျွမ်းကျင်ဆုံးကတော့ဖောက်ထွင်းမှုဖြစ်သည်ကိုလည်းအသက်45နှစ်လောက်ကစပြီးဒုစရိုက်မှုတွေကိုဆွန့်လွတ်လိုက်ပါပြီကောင်းရောင်းကောင်းဝယ်ပဲလှုပ်ရှားတော့မယ်ပေါ့အသက်လည်းမငယ်တော့ဘူးဆိုတဲ့အသည့်နဲ့ပေါ့အဲတကူတော့ရှိတာပေါ့ကိုနဲ့လည်းရင်းနေပြီးကိုရချောင်းလည်းတည်ပူပီးသားဖြစ်တဲ့ကောင်တွေကဖဲဝိုင်းကြီးတွေထောင်ကြဂျင်ဝိုင်းကြဝိုင်းကြီးတွေချိန်ဝိုင်းကြီးတွေဖြစ်လို့တဲ့အခါမှာတော့ဦးလေးရဲ့အကိုကြီးရဲ့ကုပါအောင်ဆိုရင်တော့နည်းနည်းပါးပါးလိုက်လံပြီးဝိုင်းထိန်လေးပွဲထိန်လေးလုပ်ပြတာတော့ရှိပါတယ်ကိုပဆန်တပြားမှမပါဘူးထိုးတာလောင်းတာထိုင်တာလည်းမလုပ်ပါဘူးဘေးကနေပွဲနေတာထိန်ပေးသိမ့်ပေးလိုအပ်ရင်ဖြောင်းပြပေးလူကြီးပေးတာမျိုးလေးတွေလုပ်ခဲ့ပါတယ်အဲ့ဒီအတွက်ဒိုင်လုပ်တဲ့ကောင်ကလည်းကိုအတွက်နေအတွက်ပေးခဲ့ပါတယ်ရှုံရှုံနိုင်နိုင်ပြေးရှာပါတယ်နိုင်ရင်တော့မြမြပေါ့အဲ့ဒါတော့အသက်50ပြီတော့မလုပ်တော့ပါဘူးကိုဟာကိုဝါးလေးကြိမ်လေးခြင်ပြီး
ရှင်ရတောင်းရပလုတ်ရနေပဲအသက်မွေးခဲ့ပါတယ်။ဦးချင်အန်ကြီးကသူ့ဆက်ချောင်းကိုရှေ့လျားစွာပလင်ခံနေချိန်မှာသူ့သားအရွယ်သူ့အရွယ်အမှုပေါင်းစုံအချင်းသားငယ်ကလေးများကစိတ်ဝင်စားစွာနားထောင်နေကြပါသည်။လူတွေရဲ့အကြောင်းကိုအင်မတန်စိတ်ဝင်စားတတ်တဲ့ကျွန်တော်ဟာလေအဲ့ဒီနားထောင်ပရိသတ်ကြီးတွေမှာတယောက်အပါဝင်ဖြစ်သည်။ဒါပေမဲ့ကျွန်တော်ကဝိုင်းပြင်ပခလန်းလန်းကနေပြီးနားထောင်နေခြင်းဖြစ်သည်။အဲ့ဒီလိုကောင်းကောင်းမွန်မွန်လောက်ကင်စားတော့နေထိုင်တော့မှာပဲအမှုကအိမ်ထိရောက်လာတော့တာပဲ။ဦးချေအန်ကနောက်တစ်ကြိမ်ပြုံးလိုက်ပြန်ပါသည်။ပရိသတ်နားဆင်သူအပေါင်းကတော့ရှေ့လာလက်တန်းတော်ဇလန်းကိုစိတ်ဝင်စားမှုဖြင့်နားဆွင့်ထားသူကနားဆွင့်ဦးချေဟန်ရဲ့မျက်နှာစီလှမ်းကြည့်သူကလှမ်းကြည့်ပေါ့။တနေ့ပေါ့ကိုကချင်းနှောင်းလေးတစ်လုံးရက်နေတော့အရင်ကကိုတပည့်ဖြစ်ခဲ့ဘူးသူတယောက်ပေါက်ချလာတယ်။အမေကိုလူတောင်ကောင်းကောင်းမမတ်မိခြင်းမူကိုတော်ချောကတောက်တောက်ပြောင်ပြောင်ဖြစ်လို့ပြီးတော့မတွေ့ကြတာကလည်း14 5နှစ်ရှိပြီလေ။အဲ့ဒါသူကကိုကိုကျေးဇူးဆက်ခြင်းကတော့ခြင်းလို့ဟိုမေးဒီမေးမေးပြီးမရောက်ရအောင်လာခဲ့တာတဲ့။ဟိုတုန်းကကိုနုစင်ဘဝကဖောက်တွင်းသမားဘဝကသူ့ကိုကိုကကိုနောက်လိုက်ဖြင့်တပွဲနှစ်ပွဲခေါ်သွင်းမှုတလို့နည်းနည်းပါးပါးလေးပညာလေးပါလေးသင်ပေးခဲ့ဘူးတာပေါ့။အဲ့ဒီတုန်းကဒီကောင်ကအသက်20လောက်ပဲရှိအောင်မှာပညာဆိုတာကလည်းကောင်းတဲ့ပညာရဲ့ဘယ်ဟုတ်ပါမလဲ။ဘလို့အိမ်ဘလို့ဖောက်ရတယ်ဆိုတဲ့ပညာမျိုးပေါ့။ဦးချေဟန်ကပြောရင်ပြောရင်ပြုံးနေပြန်သည်။တူတူပဲပြောကြပါစို့။သူကဆရာသခင်ကျေးဇူးရှင်ဖြစ်ခဲ့ဘူးသူကိုကိုလုံကြီးရဲ့တစ်ချက်ချော၅ခွင်းမိမအတွက်မိမဝက်က၃ခွင်းနဲ့ကတော့သွားတယ်။ပတ်စံကတော့မပါပါဘူး။အေးအဲ့ဒါကနေထောင်ထဲဝင်ခဲ့ရတော့တာ။တပည့်ဟောင်းကြီးရဲ့ကျေးဇူးတည်တဲ့ကျေးဇူးဆက်ကောင်းမှုကြောင့်တခါတည်းကိုထောင်ထဲရောက်ခဲ့ရတော့တာ။ဟင်ဘလို့ဖြစ်တာလဲ။ဒီကိစ္စနဲ့ဘလို့လှုပ်ထောင်ထဲဝင်ရတာတော့စိတ်ဝင်စားသူပြိတက်ကြီးတဲကမိကွန်းတွေတယောက်တစ်ပေါက်ထွက်လာကြသည်ဦးချေဟန်ကြီးရဲ့ပြောကောင်းမှုကြောင့်စိတ်ဝင်စားစွာနားဆင်နေမိတဲ့ကျွန်တော်တို့နောက်ဆက်တွဲအခန်းစားပေါ်မျော်တလင်းလင်းဖြစ်သွားမိသည်အဖြစ်ကဒီလိုလေကိုရော်ချောတခုတ်တရသေးလာပြီးကိုကိုလာကြီးစုဆက်ကတော့ခဲ့တဲ့အဲလူပဲဝတ္ထုကြီးတွေလို့ပြောကြပါစို့လုံကြီးတွေကကြီးသေးတဲကအထယ်ဆိုင်တစ်ဆိုင်ကိုဖောက်ထွင်ပြီးရလာခဲ့တဲ့ဟာတွေတဲ့လေအဲ့ဒီတုန်းကတော့ကိုလည်းပဲသိပါမလဲကိုလာကတော့တဲ့ပစ္စည်းတန်တန်ရှင်းရှင်းဟုတ်ရဲ့လားဘယ်လိုနည်းနဲ့ရလာတဲ့ပစ္စည်းလဲဆိုတာတော့ဘယ်လိုမေးလို့စစ်လို့ဖြစ်ပါမလဲအဲ့ဒီတော့သုံးလေးလကြာမှကိုရော်ချောရဲ့ဖောက်ထွင်းမှုကပေါ်ပါလေရောပလိတ်ကထုံးစံအတိုင်းစစ်ပြီပေါ့အဲ့ဒီလိုဖောက်ထွင်းရရှိထားတဲ့လုံကြီးတွေပဲမလဲပေါ့သူကရောင်းစားပြီးပြီဖြစ်ပေမဲ့ပလိတ်ကဒီလိုလွယ်လွယ်ဖြေးလို့ရရိုးလားဘယ်မှာရောင်းတယ်လဲဘယ်စီဘယ်ဆိုင်မှာရောင်းတယ်လဲလိုက်ပြပေါ့သူရောင်းခဲ့တဲ့ဆိုင်တွေလိုက်ပြပလိတ်ကအကုန်လိုက်သိမ်းဘနဲ့ထဲရောင်းခဲ့တဲ့လဲစစ်ကြည့်နောက်ဆုံးတော့ဖောက်ထွင်းခံရတဲ့ဆိုင်ကတိုင်ချက်ပါအေးအတွက်နဲ့ကွာနေသေးတဲ့ဆယ်တဲလောက်ကဘယ်မလဲပေါ့သူ့ခမရထိန်းတော့ထိန်းချပါသေးတယ်မတက်တာတဲ့အဆုံးအေးအတွက်ကရောက်အမှန်တိုင်းပြောရချိန်မှာဂျိုးပင်ကောက်ကဦးချေဟန်ကိုတွားကြောခဲ့ပါတယ်ပေါ့အဲ့ဒီတော့ပလိတ်ကကိုစီလိုက်လာရောရသမျှလုံကြီးလေးတွေတက်တီကန်ပစ္စည်းဖြစ်နေပြန်သိမ့်ပါလေရောကိုကလည်းအလိုလိုနေရင်တက်တီကန်ပစ္စည်းတွေပါခိုင်မာရရှိထားတဲ့တကိုးလက်ခံပစ္စည်းလက်ခံဖြစ်သွားပါလေရောနောက်ကြောင်ပြန်လှည့်ကြည့်လိုက်ပြန်တော့ပလေယုံကအမှုရာဇဝင်တွေမှတ်တမ်းဟောင်းတွေပြန်လှန်ကြည့်လိုက်တော့လေကိုကအရင်ကနာမည်ကြီးဖောက်ထွင်းဝိဇ္ဇာကြီးတယောက်လေဒီတော့ဘယ်လိုရှင်းရှင်းယုံမလဲအမှုတွေမှာခိုးမှုလက်ခံဖောက်ထွင်းပစ္စည်းလက်ခံသကိုးလက်ခံဒီလိုနဲ့ထောင်ထဲဝင်ခဲ့ရတာလေဒါကြောင့်ပြောတာပေါ့ကျေးဇူးတည်တတ်တဲ့တပည့်ဟောင်းကြီးကကျေးဇူးတည်တတ်စွာနဲ့ဆရာကောင်းဆရာမြတ်ကိုလာရောက်ကျေးဇူးဆက်ကတော့လိုက်တဲ့အတွက်ထောင်ထဲဝင်ခဲ့ရတာပါလို့ကျေးဇူးဆက်ခံရလို့ထောင်ထဲရောက်ခဲ့ရတာပါလို့ဦးရှေဟန်ကရှေလျားစွာပြောဆိုရှင်းလင်းရင်သူ့ရဲ့အမှုဆက်ကြောင်းကိုညီကုန်းချုပ်လိုက်ပါသည်ကျွန်တော်ကတော့သူ့အမှုဆက်ကြောင်းရှင်းလင်းတန်ကိုနားထောင်မိရင်ညီကုန်းမချုပ်နိုင်သေးတဲ့တွေးစားတွေကိုစက်ငင်နေမိပြန်သည်ယေရှုဆက်တာယေရှုတည်တတ်တာဟာမင်္ဂလာတရားဖြစ်ပေမဲ့ဘယ်သူကဘယ်သူကိုဘယ်လိုနည်းနဲ့ယေရှုဆက်တယ်လဲယေရှုတုံ့တင်ပြုတယ်လဲဆိုတာဟာလေတခါတခါအခရာကြတဲ့အခန်းကပါနေပါပြန်ရောလာလို့တွေးနေမိသည်ကျေးဇူးတရားနဲ့ကျေးဇူးဆက်မှုဆိုတာထဲမှာဒုစရိုက်သားနဲ့ဒုစရိုက်များမသက်ဆိုင်စရာလိုပဲနယ်သမိတ်ထက်မှန်တမန်ကန့်သက်ထားဖို့များလိုသေးသလားဒုစရိုက်နေရဲ့ဒုစရိုက်ကျေးဇူးဟာမင်္ဂလာတရားတော်နဲ့မသက်ဆိုင်လိုပဲယူဆရလိမ့်မလားကျေးဇူးဆက်ခြင်းမှုပြုတာတော့ဒုစရိုက်သမားတယောက်ရဲ့ဒုစရိုက်နဲ့ရှက်နေတဲ့ကျေးဇူးတည်တဲ့ခြင်းဟာအန်တရယ်လို့တောင်အနက်အဓိပ္ပာယ်ထွက်နေပါပြန်ရောလားတစောင်းထဲမှာအတူနေလာရင်ဦးချေဟန်ကြီးနဲ့ပုံမိုရင်းနှီးကျွမ်းဝင်လာတော့မှဦးချေဟန်ကြီးရဲ့ငယ်စကြောင်းတွေဟာတစတစယုံလုံးပြီးပြင်လာခဲ့သည်။သူ့ရဲ့ပြောကြားချက်တွေအရသူဟာနည်းနည်းရရဖောက်ထွင်းသမားမဟုတ်ပါ။ဗမာပြည်မှာဟိုးဟိုးကြော်ခဲ့တဲ့ဖောက်ထွင်းမှုကြီးတမှုမှာ
သူဟာတွဲပတ်စက်ကောင်ဆက်ရံကြီးတူဖြစ်သည်မဆလာခေကနိုင်ငံတော်သမ္မတကြီးဒေါက်တာဘာဦးရဲ့အိမ်ကိုတက်ပြီးဖောက်ထွင်းလူရဲမှုကြီးမှာပါဝင်ခဲ့သူတူဖြစ်သည်အဲ့ဒီတုန်းကနိုင်ငံတော်သမ္မတဒေါက်တာဘာဦးအိမ်ကိုတက်ပြီးလူရဲခဲ့ရမှာဖောက်ထွင်းဝိဇ္ဇာမောင်ကျော်နဲ့သူနဲ့နှစ်ဦးတည်းဖြစ်သည်ဖောက်ထွင်းဝိဇ္ဇာမောင်ကျော်အကြောင်းကိုတော့ဆရာမြတ်တန်းကမောင်ကျော်ကိုကျော်မောင်လို့နာမည်ပြောင်းပြီးလုံးချင်းဝိထုရှေကြီးတပုတ်ရေးသားခဲ့ဘူးတာဟာတပိုင်းတစမှတ်မိနေသေးသည်အမောင်ရိတ်ဝဲဆိုတဲ့ဝိထုကြီးပဲထင်ပါရဲ့ဆရာမြတ်တန်းတဲ့ကရသားမြောက်စွာရေးဖွဲ့ဖော်ကျူးသွားခဲ့တဲ့အဲ့ဒီဝိထုကြီးကိုကောင်းကောင်းဖတ်ခဲ့ဘူးပဲမဲ့ထောင်ထဲမှာကျွန်တော်ကမေးတေးတေးဖြစ်နေသည်တချို့ဝေဝေဝါးဝါးဖြစ်နေသည်အဲ့ဒီဝိထုကြီးရဲ့အထူးစက်ကောင်ဖြစ်ခဲ့တဲ့မောင်ကျော်နဲ့တွဲပြီးပါဝင်ခဲ့တယ်ဆိုတော့ဦးချေဟန်ကြီးကိုတာယာဝတီထောင်ထဲမှာပဲအမတ်မထင်စုံစည်းမိတော့မှအဲ့ဒီနိုင်ငံတော်သမ္မတအိမ်ဖောက်ထွင်းလူရက်မှုဇာကြောင်ကြီးကိုကျွန်တော်ကစိတ်ဝင်စားလွန်းစွာအကြာခဏမေးမေးကြည့်မိသည်မဟုတ်တာဟုတ်တာသာသာဦးချေရန်ကြီးကသူ့ရဲ့ကိုယ်တွေ့ဇာကြောင်အဖြစ်ပြန်လဲပြောကြရမှာအင်မတန်စိတ်ဝင်စားစရာကောင်းတာတွေအများကြီးဖြစ်သည်ခမရတို့ကဘလို့စိတ်ကူးတယ်နဲ့များနိုင်ငံတော်သမ္မတဒေါက်တာဘာဦးအိမ်ကိုမှတက်ဖောက်ကြတာလဲဗျာလို့တရက်မှမေးမိသည်အမှန်ပြောရရင်အဲ့ဒီတုန်းကမောင်ကျော်ရောကျွန်တော်ရောခြံဝင်းထဲထိဝင်ခဲ့ကြတဲ့အထိသမ္မတအိမ်မှမတည်ဘူးဗျအလုံးမဖြစ်တာကြတော့ချောင်းတဲ့နေရာဝင်လို့မယ်ဆိုပြီးညာကြီးအဲ့ဒီလူကုန်တန်းရက်ွက်ထဲဝင်လာခဲ့ကြတာခြံစည်းရိုးမှာပုံနည်းပင်တွေတညီတညာနဲ့ခြံကြီးတစ်ချံသာရောက်လာတော့အပေါ်တက်မှာပြတင်းတစ်ပေါက်ဖွင့်ထားတဲ့အိမ်ကြီးတွေတွေ့တယ်ဗျယာတိဟုရုကပူတော့တကားဖွင့်ပြီးအိမ်နေတာနဲ့တူပါတယ်အောက်မှာအဆောင်လိုလိုလူကလည်းအိမ်ကြီးတပတ်လှည့်ပတ်ကြည့်ပြီးတာနဲ့သူ့အဆောင်တဲစီပြန်ဝင်သွားချိန်လောက်မှာအမောင်ရိတ်ကိုပြီးတုတ်ခနဲဝင်လာခဲ့ကြတာကံကောင်းကျင်တော့ခြံစည်းရိုးတောက်မှာအိမ်ကိုစေးတုပ်ဖို့တုံးထားတဲ့လေကားရှိကြီးတစ်စင်းလည်းတွေ့ရောအဲ့ဓာကြီးကိုနှစ်ယောက်သားမှပြီးတော့ဖွင့်ထားတဲ့ပြတင်းပေါက်ထီထောင်ပြီးအိမ်ထဲခတ်တုတ်တုတ်တက်လိုက်ကြတယ်အထဲလဲရောက်ရောနိုင်ငံတော်တစိကြီးကအပြူသားနဲ့အဲ့ဒီကြတော့မှဟာသမရအိမ်ပါလားဆိုတာသိရတော့တာရောက်မှတော့မထူးဘူးချတာချကွာဆိုပြီးအနှူချမ်းစီရတော့တာပဲဦးချေဟန်ကြီးကပြုံးပြီးဖြေသည်ပြီးတော့သမရကိုအနှူချမ်းစီခဲ့တာဘာလက်နဲ့နဲ့စီခဲ့တယ်ထင်လဲအဲ့ဒီအိမ်ထဲကပဲတွေ့ရတဲ့ပါမုံလေးတဲ့ဓာတ်နဲ့ခလေးကစားတဲ့တနက်ပြကျွန်တော်တန်တော်ဖြစ်သွားမိသည်ဒီအဖိုးကြီးခက်တီတီဖြင်းနေသလားဆိုတဲ့အကြည့်မျိုးနဲ့လည်းသူ့ကိုကြည့်လိုက်ပါသည်ပါမုံလေးတဲ့ဓာတ်ကိုကြုတ်ကကိုင်းသူ့မြေးကစားတဲ့တနက်နဲ့တူပါတယ်အဲ့ဒီတနက်ကိုမောင်ကျော်ကကင်ပြီးအတွင်းကန်းစီမောင်ကျော်ကဝင်သွားတယ်တကားကလည်းကြမ်းမချထားဘူးအိတ်ခန်းထဲမှာဒေါက်တာဘာဦးကြီးကပိန့်ပြီးအိတ်နေတယ်အဲအခန်းကဘေးရှင်ကရခန်းနဲ့လည်းအတွင်းမှာတကားပေါက်တစ်ခုရှိပြီးဆက်နေတယ်တကားကတော့ဘယ်ဘက်ကပိတ်ထားလဲမသိဘူးဗျနောက်မှသိရတာကအဲ့ဒီသမရကြီးအခန်းနဲ့တဆက်တဲ့အခန်းကသူ့ခင်မအိတ်တဲ့အခန်းတည်းပဲဗျဟဲဟဲဟဲဦးချေဟန်ကြီးကသဘောကျစွာရည်နေပြန်သည်ဒေါက်တာပါဦးကအဲ့ဒီတုန်းကမိမမရှိတော့ဘူးဗျဆုံးသွားပြီပြောရင်ပြောရင်သူကဆက်ရည်နေတဲ့အတွက်ကဲဆက်ပါအောင်ဗျဇလန်းလေးလို့ကျွန်တော်ကတရားထောက်လို့တလို့ဇလန်းထောက်လေးလုပ်ပြီးတတိပေးရသည်မောင်ကျော်ကခလေးကစားတဲ့တနက်နဲ့ဒေါက်တာဘာဦးနဲ့တင်တိတ်လိုက်တယ်ဆိုရင်ပဲအဖိုးကြီးကနိုးလာတယ်။မောင်ကျော်ကမျက်စိမိတ်ထားခိုင်းတော့သမရာကြီးကဘာပြောလဲသိလား။အသက်တော်ချမ်းသာပေးပါတဲ့။တုံတုံရီရီနဲ့မျက်စိမိတ်ပြီးပြောတယ်။ပေးဘယ်မလဲမိခင်တက်တာတော့လို့တောင်းတော့အသာတကြီးပဲခေါင်းအောက်ကလက်နဲ့ဆမ်းပြီးဆွဲထုတ်ပေးတယ်။မိခင်တက်တာကြီးကဒီအခန်းထဲမှာပဲဆိုတော့ဆွဲဖွင့်လိုက်တော့စိန်တွေရောရွှေတဲတွေရောပတ်စံတွေရောပေါ့။ဒီထဲမှာရွှေစလဲလိုဟာကြီးတောင်ပါလိုက်သေး။အဲ့ဒါကြီးကမကြသေးခင်ကမှယူဂိုစလက်သမရာကြီးတီတိုဗမာပြည်ရောက်လာတော့ဗမာသမရာကြီးကိုချီးမြှင့်အနှင်းသွားတဲ့ဂုံနူးဆောင်ရွှေစလဲတစိကြီးပေါ့ဗျာ။ဘာမှပြောမနေနဲ့အကုန်သာထဲ့သိမ်းလာခဲ့တယ်။အဲ့ဒီလိုတိမ်ကြုံထဲ့နေတော့သမရာကြီးကကြောက်ကြောက်နဲ့ဘာများပြောတယ်ထင်တယ်လဲ။ဦးချေဟန်ကြီးကပြုံပြုံကြီးလုံနေပြန်သည်။ဘာပဲပြောပြောသူ့ပြောဟန်ဆိုဟန်ဟာစိတ်ဝင်စားပွဲအတိဆိုတော့ကျွန်တော်ကတော့သူ့ရဲ့လာလက်တတ်သောစကားကိုပဲနားဆွင့်နေမိသည်။ငါမြေလီပို့တော့နည်းနည်းချန်ထားခဲ့ကြပါကွာတဲ့။ဒီတခါတော့ကျွန်တော်ပါပြုံးလိုက်မိသည်အဲ့ဒီတော့မောင်ကျော်ကဘလို့ပြန်ပြောတယ်ထင်တယ်လေသူကထပ်ပြီးဗဟေတိဝတ်စကားကိုဆိုပြန်သည်မောင်ကျော်ကဒူးစရိုက်သမားဖောက်ထွင်းဝိဇ္ဇာသားဖြစ်တာစာတော့အတော်ဖတ်တဲ့သူလူဝတ်သေးဘူးဝိတုစုံတော်ဝိတုတွေတော့သူ့အသေးဆွဲပေါ့စာစုံလည်းအတော်ဖတ်တဲ့သူဘဟုတုတရှိတဲ့သူလေအဲ့ဒီတော့ဒေါက်တာဘာဦးကိုပြောလိုက်တာကခမားလူလေသမားတပုံကြီးတွန်လှန်ရေးခေါင်းဆောင်ကြီးဆရာဆန်းကိုကျိုးမိတ်ပေးတက်ခဲ့တဲ့အထဲမှာပါခဲ့တဲ့သူကိုဘာလို့ညာနေရမှာလဲတဲ့ဒေါက်တာဘာဦးကိုကြီးတွန့်ငနေဖြစ်သွားတာပဲဦးချေဟန်ကစကားကိုခေတ္တဖြတ်ရင်းနားနေလိုက်ပြန်သည်
แก่แก่สับเอาพี่ลูกจะนอกาล้อสอไลมาน้าดอแล้วดาวบ้าอู้กูอ่ะมาเอาใครภาษาแท้อภิสุแล้วกูน้าเบียนชี้ท่าแกบีมันเล่าแน่เนาะเล่าอย่างเนาะตีวิมาลูกชอบท่าแกบีมีเงินจะตาเด็กกาย้าไหนทำยาอากงสุเต็งจงเทล่าแกจ่าเรียทงเนี่ยข้าตัวโตเบียนเส้นแกจ่าเรียไปดูมามาตีไรจ่าบูไปเศร้ามาเลยมาดูไรจ่าบูตีโตไปเนี่ยกงดูสาวช่วยเสลลูฮาจิการอไอ้ที่แยกแหวกจอกาอ่ะไม่ปวดทุกูไปทั่วแหวกมีงานท่าแกจ่าบีเอาเมียนสักขันเต็งไหนแกจ่าเรียน้าแยกแหวกทุกูจอยาวดอแยกการีแยกการีคนถ่ายชีจีดีสวยบีเราถ้าพาวเนี่ยยังกว่าสีแต่ละเจ้ามองตัวละด้วยลายยาดอราเบมูลินดอเมลีกงเจงตมารีมันน่ะซ้อๆเราเสียงยามดูรีดาวคนหน้าดีหน้าด้วยเนียบีลีอุเชียนจีกาตุสลังกูส่งตาไลบีตุสเลยดูกูมีหนีบารอดีน้าอุปโลกเชิดดงบีจะนอกาตีเจนซ้อเนี่ยทำมีเปลี่ยนดีกูเนี่ยกาเปลี่ยนตัวลูเบลีขมยาลูเลยตมาตะบงจีเสียสังกูจูไม่บีตะเคเรเทปากเกเรดูกูบาลูญาณียามาเลบยาสูเรမောင်ကျော်ရဲ့ကြီးကြီးကျယ်ကျယ်ခက်တီတီပြောခဲ့တဲ့စကားကတော်တော်ကိုတားသွားခဲ့တာပဲတရားခံစစ်ဖော်ထုတ်ရေးကိုခက်ခဲသွားတဲ့အထိထိရောက်ခဲ့တယ်လို့ပြောရမှာပဲဘာလို့လဲဆိုတော့အဲ့ဒီစကားကိုကိုင်ပြီးတရားမှုဟာရိုးရိုးမှုမဟုတ်ဘူးရိုးရိုးတရားခံမဟုတ်ဘူးနိုင်ငံရေးຫນွယ်တဲ့နိုင်ငံရေးပါတဲ့တရားခံတွေကကျူးလွန်နေမှုနိုင်ငံရေးဖောက်ထွင်းဓမြမှုလို့သုံးသပ်ကြည့်မြင်ခဲ့ကြတယ်ဆိုပဲတတော်နဲ့အမှုမဖော်ထုတ်နိုင်တော့ပဲစကော့တလန်ကိုတောင်လှမ်းအကူအညီတောင်းရတဲ့အထိလို့ပြောကြတာပဲနောက်ပိုင်းမောင်ကျော်လဲခြေရဖြောက်ကျုပ်လဲခြေရဖြောက်ရန်ကုန်မကတ်ကြတော့ပဲတယောက်တနေရစီနေပြေးပြီးဇက်မြုပ်ကြတော့တာပေါ့အဲ့ဒီလိုစကားပြောကောင်းနေတော့မှပဲအလုတ်ကြီးတန်းစီဆိုတဲ့တန်းစီတကောင်ရဲ့တတိပေးအော်ဟစ်လိုက်တဲ့ကြောင့်ကျွန်တော်တို့လည်းကြောတော့ပါလူချင်းခွဲလိုက်ရပါတော့သည်အလုတ်ကြီးနာရက်တရက်မှာတော့အေးအေးဆေးဆေးထိုင်ပြကြရင်တစ်ချိန်ကနိုင်ငံတော်သမရအိမ်ဖောက်ထွင်းလူရက်အမှုချမ်းစီမှုကြီးအကြောင်းဦးချေရန်ကြီးနဲ့စကားဆက်မိကြပြန်သည်အဲ့ဒီတော့ကအမှုကဘလို့ညီကုန်းချုပ်သွားလဲဗျ။ဟာတန်နေဗျာတန်နေ။မောင်ကျော်မ၅နှစ်သေးပဲထင်တယ်။ဈေးတည့်သွားကြတာ။ဗျာဘလို့ဈေးတည့်သွားရတာလဲ။သူကကျွန်တော်အမေကိုနားထောင်ရင်းပြုံးလိုက်ပြန်သည်။ဒီလိုဗျ။တရားရုံးရောက်တော့ကျွန်တော်တို့တရားခံများဘက်ကရှေ့နေကလည်းကောင်းနေဗျ။လာသတင်းယူကြနားထောင်ကြရဲ့ပရိသတ်ကြီးကလည်းသတင်းတောက်တွေရောဘာတွေရောအဆုံးဗျ။ဟိုတနေ့ကကျွန်တော်ပြောတယ်ထဲပါတယ်မဟုတ်လား။သမရာကြီးအိတ်နေတဲ့အခန်းကသူ့ခင်မအခန်းနဲ့တဆက်တည်းဆိုတာလေအတွင်းမှာတကားတစ်ချက်ပဲရှိတယ်ဆိုတာလေအဲ့ဒီတော့အမှုနဲ့ဆိုင်ဆိုင်မဆိုင်ဆိုင်ရှင်းနေကြီးကအဲ့ဒီအခန်းဖွဲ့စည်းထားတာကိုပါမပပအောင်ထည့်ပြီးတရားခံကိုမေးလိုက်ကြံဖန်ပြီးကျူးလွန်ခဲ့သူများဟာအေးအေးညင်သာနဲ့အကြံဖတ်တာမရှိပစ္စည်းတွေရယူခဲ့ကြတယ်ဆိုတာပေါ်အောင်မေးတယ်လို့လို့နဲ့လှုပ်လိုက်ဆိုတော့သတင်းတောက်တွေနားဆင်သူတွေပွဲကြစရာကြီးပေါ့ဗျာတရားလူကလည်းနိုင်ငံတော်သမ္မတကြီးဆိုတော့ဘာတွေပြောခဲ့ကြတယ်ဘယ်လိုတွေရှိခဲ့ကြတယ်ဆိုတာလေတရားခံရှိနေကပေပေနေနေတရားလူကိုဒီကထားပြီးမေးရမြန်ရမေးခွန်းထုတ်ရအောင်ပါလေတရားခံမောင်ကျော်ကလည်းလူပါဗျအကုန်ပြောအောင်ပါအဲဒီတော့သမရာကြီးဖို့မဟာရှက်တော်ခွဲခံရတယ်လို့ဖြစ်မာတွေကလည်းအများကြီးဆိုတော့သမရာကြီးဘက်ကနေမောင်ကျော်ကိုလာညှိတယ်ဗျသမရာကြီးမှလည်းနိုင်ငံတော်ကိစ္စကြီးတွေကအများသာမို့ခဏခဏရုံးတော်မလာနိုင်ဘူးမလာခြင်းဘူးမောင်ကျော်ဘက်ကလည်းတခြားဟာတွေဘာမှမပြောနေနဲ့တော့ရှော့ရှော့ပေါ်ပေါ်နဲ့အနည်းဆုံးထောင်တန်းချပေးမယ်ပေါ့အဲ့ဒီလိုအခိုင်အမာအမခံချပြီးဈေးတည့်သွားခဲ့တာဒီတခါပြုံးလိုက်မိသူကကျွန်တော်ဦးချေအန်ကကောင်းကျင်ရင်တွေ့တွေ့ဆက်ဆာငင်းနေသည်ပြီးတော့မှအင်းဒါလေကျေးဇူးဆက်မှုတစ်မျိုးလိုပဲပြောရမလားမသိပါဘူးဗျာလို့စကားပလင်ခံပြန်သည်ဒီလိုတည်းဗျနိုင်ငံတော်သမရအိမ်ဖောက်ထွင်းခံရမှုကြီးကဟိုးလေးတကြော်ဖြစ်ခဲ့ပြီးသတင်းစာတွေအဆောင်ဆောင်ကမျိုးမျိုးရေးကြတာပေါ့အမှုကတရားခံမဖော်ထုတ်နိုင်ပဲလရွေကြာလာလေးလေးသုံးတောက်ဖွဲ့ကြီးတို့ပလိတ်ဖွဲ့ကြီးတို့ဆိုတာလေခေါင်းမဖော်နိုင်အောင်နာမည်ပြက်လေပေါ့ဗျာနိုင်ငံတော်သမရာကြီးလည်းခေါင်းမဖော်နိုင်မှုပေါ့မောင်ကျော်ကတော့မင်းမျိုးဘက်သွားကုန်နေပြီးကောင်းကောင်းကိုနှက်နေတော့တာပေါ့စိန်ကောင်းသားလေးတွေထုခွဲပြီးတထေးကြီးတယောက်လိုကိုတိုက်တလုံးနဲ့ဆန်နေတော့တာဗျဒီလူကတော်တော်လေးအစင်းမြင့်မြင့်စိန်ခတ်တက်တဲ့သူအဲ့ဒီတော့ကဖောက်ထွင်းမှုကိုဘလို့မှခြေရခံမရတော့အစိုးရမင်းများကဒေါသပုံထားပြီးဖောက်ထွင်းနာမည်ရှိသူမှန်သမျှရာဇဝင်လူစိုးစင်းရင်ရှိသူမှန်သမျှကျော်သောပုံမှားတွေနဲ့အကုန်တပြီလုံးထောင်ထဲထည့်ပါလေရော။ဘာမဆိုင်ညာမဆိုင်။ရာဇဝင်လူစိုးမှန်သမျှကတ်တင်ကြတာပေါ့။နေကလူတွေလည်းကတ်တင်ထောင်ပေါင်းစုံအပုတ်ခံရအချုပ်ခံထားကြရတယ်။အဲ့ဒီချိန်မှာကျုပ်တို့မောင်ကျော်ကြီးကရန်ကုန်ဆင်းပြီးသူနဲ့ရင်းနှီးတဲ့ရာဇဝင်လူစိုးတယောက်ရဲ့မိန်းမစီကိုတွားပြီးသူတို့မိသားစုရဲ့ဒုက္ခတွေကိုကူညီပေးကမ်းတာတွေလုပ်ပါလေရော။ကူညီတာမှပတ်စံရာနဲ့ချီပေးတာတဲ့။ထောင်ဝင်စားလေးပါလေးလည်းတွားပို့လိုက်ပေါ့။အ
အဲ့ဒီမှာထောင်ဝင်စာတော့မသွားနိုင်လို့လင်သားကိုဒီတိုင်းပြစ်ထားခဲ့ရတဲ့မိမကထောင်ဝင်စာတို့ကြီးကြီးနဲ့သူ့လင်ရှိတဲ့ပသိမ်ထောင်လားပါလားအဲ့ဒီကိုသွားပါလေရောယူသွားတာတွေကလည်းပန်းတီးတို့ကိတ်တို့အကျော်လော်တို့နဲ့အကောင်းစားတွေကြီးပေါ့ဗျာအဲ့ဒီတော့ငါ100-200ဆိုတာနေတဲ့ငွေမှမဟုတ်တာယောက်ျားကိုယ်တိုင်အံ့ဩယူရတာပေါ့အဲ့ဒီတော့ဒီလောက်ကောင်းကောင်းများများပို့နိုင်တာမိမဘဲကရတယ်လေပေါ့မိမကလည်းဝမ်းမြောက်ဝမ်းသာရှင်းပြရှာတယ်ကိုမောင်ကျော်ကြီးကောင်းစားတောက်ပြောင်နေပြီးမမေ့မလျော့လာပြုစုကူညီပေးကမ်းသွားတာပေါ့ယောက်ျားကချက်ဆိုနှစ်ခွက်ကမိတောက်တဲ့လူမျိုးဝင်ဝေချင်းချိန်မြင့်တဲ့သူဆိုတော့အထာပေါက်သွားပြီဒါနဲ့သူကစဉ်းစားမှာပေါ့သူ့ပါဝင်သူ့လိုရာဇဝင်နာမည်ကြီးတွေဘာမဆိုင်ညာမဆိုင်ဆွဲချုပ်ခံနေရတာလေနှစ်နဲ့ချီနေပြီဆိုတော့သူလည်းထွက်ချင်နေပြီလေအဲ့ဒီမှာတူတူပြောကြပါစို့သူနေတဲ့နေထောင်ထဲကိုမင်းကြီးကိုယ်တိုင်ဝင်ရင်ဆက်မှာသူကထောင်ပိုင်ကြီးကိုတွေ့ပြီးမင်းကြီးကိုခေါ်ပေးပါအရေးကြီးဆုံးသတင်းတစ်ခုသူ့ပေးမယ်မတန်ရင်ကြိုက်တယ်လို့အရေးယူပေါ့နောက်ဆုံးမင်းကြီးနဲ့တွေ့ကြပြီးသူ့ကိုလှော်ရမ်းထုတ်ပေးအာမခံအစိုးရခေါင်းခဲနေတဲ့ကိစ္စသူပြောမယ်ပေါ့နောက်ဆုံးသဘောတူညီကြရပြီးဒါဘယ်သူမှမဖြစ်နိုင်ဘူးမောင်ကျော်ပဲဖြစ်မယ်ဆိုတဲ့ tip ကိုပေးလိုက်ပါလေရောအဲ့ဒီမှာပဲမောင်ကျော်ပဲရောက်နေတယ်လဲဆိုတာစုံထောင်းတဲ့ပလိတ်တွေကရှာရှာပါလေရောချေရခံစရာရသွားပြီမဲ့တတော်နဲ့မမိဘူးမိမဲ့မိတော့လဲဘလို့မိတယ်ထင်တယ်လဲဦးချေဟန်ကသူ့ရဲ့ထုံးစံအတိုင်းဗဟေတိထုတ်လာပြန်သည်ကျွန်တော်ကသူ့မျက်နှာကိုမော်ကြည့်နေမိသည်မောင်ကျော်ကရန်ကုန်ကိုချင်းချောင်းလက်ဆန့်ခရီးဖတ်တော်မူပြန်တာဗျအဲ့ဒီကဲကအကောင်းစားတကလအုပ်ထုံနဲ့အကောင်းစားဝတ်စားကိုရှို့ကြကြဝတ်စားစီရင်ထားတဲ့ပြင်ဈေးကြီးပေးရတဲ့ဓာဟီးစည်းတံကိုကိုက်လို့တယ်ဗျရန်ကုန်ဘူတာကြီးမရောက်ခင်ပဇွန်တော်ဘူတာမာတွင်ကောက်ဆင်းလိုက်ပြီးမနန်စောကြီးဝေလီဝေလဲမှာအစောကြီးဖွင့်နေတဲ့လက်ဖေးဆိုင်တဆိုင်တွင်ဝင်ပြီးအကောင်းစားတွေမာပြီးပွဲတော်တီးတော့တာပေါ့အဲ့ဒီအချိန်မှာမောင်ကျော်ရဲ့ပုံကိုကောင်းကောင်းကြက်မိပြီးမောင်ကျော်ရဲ့အနံ့ရလို့ရညာလိုက်နေတဲ့ပလေးအမှုတန်းရရှိတယောက်ကလည်းအဲ့ဒီဆိုင်ထဲရောက်နေတာနဲ့သွားတော့ပါရောအဲ့ဒီမှာတင်လူကြီးလူကောင်းကိုက်ပြေးနေမောင်ကျော်ဟာခမရမောင်ကျော်မဟုတ်လားဆိုပြီးကောက်အစွဲခံလိုက်ရတော့တာပါပဲအဲ့ဒီကနေသူ့မှုရဲတွေလည်းပေါ်ပြီးထောင်ထဲဝင်ကြရတော့တာပေါ့ဒါကြောင့်ကျွန်တော်ခုနကပြောတာလေဆရာလေးစဉ်းစားကြည့်ဒါလဲကျေးဇူးဆက်ခံရခြင်းတမျိုးလို့ပြောရမလားဆိုတာလေဦးချေဟန်ကြီးကတဟဲဟဲရည်နေပါတော့သည်ဦးချေဟန်ကြီးပြောတာဟုတ်တာမဟုတ်တာခဏထားကျွန်တော်မှသူ့မျက်နှာကိုငေးကြည့်မိရင်ပင်သက်တစ်ခုချမိပြန်ပါသည်ဝင်းတင်ထွန်အခုဖတ်ပြပေးခဲ့တာကတော့ဆရာဝင်းတင်ထွန်ရေးသားထားတဲ့ကျေးဇူးတုံးတင်ရှိပါလင်းလဲဆိုတဲ့ပြည့်ရမှန်ထောင်ဝင်းထုတ်တို့လေးပဲဖြစ်ပါရဲ့ချင်းဒုတာရတာစာပေများကိုအပတ်စဉ်တက်ဆက်ပြီးမှဖြစ်လို့ Audio Box Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မမေ့ပါနဲ့နော် Audio Book လေးတွေနောက်ထောင်ရင်ဘဝမောတွေပြပြောက်ပြီးတာယာတဲ့ချိန်လေးပိုင်ဆိုင်ကြပါသေးရှင်